ပြောလို့နဲ့သိန်း600ကျော်ကြာရတယ်ပေါ့ဟိုပါစည်ရင်စည်ရင်ပြန်စစ်မလို့ဟုတ်ကြောင်းကောင်းဝင်မေးရဆင်းဦးတယ်ကလကလမလို့အဲအဲမဟုတ်ဒီကောင်နဲ့အဲ့ကိုယ်ကွဲပြီးမှဟိုပါဝင်ပြီးပါအဲ့ဒါတခန်းနဲ့တော့တောင်းကျော်ကြာတယ်အခုစည်ရင်ပို့လာတာဟိုပါဟိုတယ်အများတက်တက်ဟိုပါလောက်တဲ့ပုံစံမျိုးလားဆိုတဲ့ပုံစံမျိုးဆရာလေးမေးခိုင်းလို့မို့ကျန်တဲ့ခန်းလေးပါမမကြမနဲ့မအားထက်တို့ခန
哎哎，这样子比较一样的嘛。这个是你那边的。哎，你炒，现在地啊，比较，真的用啥了？人家那边没啥了，不溜溜地好点噶，那等于家嘞，那等于炒汤就家，就拿来生产都没有。哎，没事啊，我没溜溜，嗯。对，某某，我们又来瞄你不是啊？本来公路都那么堵，对不对？好点的，你那人那等于家来着，那个东西厉害不？你那啥的啥的，我还没用了不？哎呀，那我们还不要。好点，没啥问题，啥的都说，都话都蛮有，点不要你啊，都。有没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 我这张没毛。你在高空里玩。那看，江家的话，那看江家的话，他看那工厂的路，不如看那路么的。还有玻璃也没有呢，那等小东再看，小东再看。你们，你们，加油！加油！加油！有没？有没？行。有，红椒有没？红椒。红椒不要了，洋葱、青椒、洋葱。老在田里嘛，走路。还没看了吧？都没，本身做的天嘛，都装修都没没了，只能没了吧？喏，在那里把他们修。然后我把突然嘞没接了，没接那了，没有那了嘞，没管你。叫你鱼，我这边干工作。那边。那是变了，他比你变了，
ဆက်ချမ်းသာဒီနေ့ကောမတ်တွေတိတ်မရေးကြဘူးဟေးအဲ့ဒါပဲနိုင်ဖိုက်ပါဝမ်းဖိုက်လေဟောဝမ်းဖိုက်လားဘိုက်ဝမ်းဘိုက်ပါလားဘိုက်ဘာပြောင်းမြေရကြတော့မှကားယူဘလိုင်းထိလိုက်တာဘိုက်ဝမ်းဆမကြောက်ရလားအားလုံးအေးမမမိမေဘာမှမဝယ်လာနဲ့ကိုမင်းဆိုဒါဝယ်ခိုင်းတာနဲ့အတူတူပဲဒီနေ့ရေစဲချပဲခတ်တဲ့ဘွေကရှုံးတယ်လောင်းတဲ့ဘွေကနိုင်တယ်ဒီနေ့ဟာကျွန်တော်တယောက်တည်းလွင့်နေဆိုတော့ဂျန်တဲ့လူတွေရေသွားကူကြတာဗျဒီမှာရေကူးကအလကားဆိုတော့လေအဲဒါလွင့်နေတူကြီးကအေးစေးကျွန်တော်ကတော့ချင်းဝင်ရောင်းတော့ဘယ်မှမသွားခြင်းအဲညဘက်တွေပါလေဆိုရင်တော့ဘသူခေါ်ခေါ်သွားတယ်ချင်းမွေးရောင်းရင်ထမင်းသားခေါ်လာတော့မန်လေးမှာတော့ထမင်းသားခေါ်တဲ့လူတွေအများကြီးတော့မသွားနိုင်ဘူးချင်းမွေးတွေပဲတနေကုန်ရှိကြတယ်ကျော်ကြီးကိုပေါင်းလို့အေးဝမ်းမှာဝမ်းမှာမမိုးရေဖင်သိမ့်မရနဲ့အဲ့ကောင်ကြောက်အောင်နင်းပြတယ်ဆိုတော့ဒီဘက်ကကစားသမားချင်းအဲ့လိုစိတ်မရှိဘူးနော်မင်းတို့ကအဲ့လိုမြောက်ပေးလို့မဟုတ်ကစားသမားတွေမှာစိတ်တက်ပြက်ပြရတယ်ဒီပေါင်းကောင်းရင်ကောင်းတယ်လို့လက်သင့်ခံရမယ်မကောင်းရင်မကောင်းတယ်လို့ပြောရမယ်မင်းတို့အဲ့လိုကော်မတီဝင်မရေးနဲ့တင်ထားတာကလေးပုံနဲ့အဲ့လိုစိတ်တရိုင်းနေတာကြီးကစားသမားတွေကိုမတင်အခိုင်းမှနေ18ဟုတ်ကဲ့ဦးကျော်ရေလင်းကြော်ရင်နောက်ပိုင်းနောက်ထပ်အဲ့လိုရေးမယ်ဆိုရင်ကိုဘန်းတော့မှာနော်မဘန်းဟိုဟာမဘန်းရင်အဲ့ကိစ္စတွေမပြောနဲ့ပြောခြင်းကျွန်တော်ချင်းကြောင်းပဲပြောချင်းအခုကစားနေတဲ့ပွဲကြောင်းပဲပြောလာဝမ်းမှာနိုင်ဝမ်းလာวันไหนมาวันไหนมานี่หมอกว่าอีกแล้วอีกแล้ววันไหนมาเฮ้ยไหนวันเฮ้ยซีกั่วซีกั่วซีกั่วตันถั่วลาพี่မော်လမဲမမကျွန်တော်တို့
1 9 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 1 9
လောက်ဝါငါးပေရှိပါပိုင်မြန我哥妹嘛，么刚讲的伊拉么讲呀，路人哦，都伊拉的对，今年的不里头的青蛙那些的，我懂个阿里片呐，不是我包的咯，青龙家里的恐龙地方的喏，不错么讲的路，今天么表演了，不错包的么表演了，谁他妈的都啊，么就那包讲，不是我包讲是吧，恐龙地的，谁他妈差别的，不错的，就那哥妹的嘛，姑妹啊，青龙家嘛讲，他们都谁他妈提供伊拉哟。လောက်စားနေတဲ့ကောင်းကြီးပါလို့တွေးနေရင်တွေးနေကြမှာလေဒီကောမက်ထဲမှာရေးတဲ့အမှန်လို့ပြောလို့မှမရဟာကိုအောင်ကဒီမော်လမြိုင်မှန်လာနေတာပြအဲမအီမွန်ရေးပါရေးတာလည်းမသိဘူးပြดูวันล่ะฮะดูวันสิดาอยู่อ่ะจ่อยิรนอกก็นี่ไล่ล่ะจ้าวเสียอ่ะวันดูว่ะดูอ๋อแล้วยัดจี้อ๋อเชิญล่ะลูกว่าปัดมาไม่ได้ก็ทําไมจะไม่อยู่อ๋อเจ้าไม่เปียวเนี่ยญาติมาเลยไม้หมอเยบะมอมันป่วยไม่ชื่อหรอวะโอเคป่ะกูอีโดลาขับไปป่ะแม่ญาติมาเลยโผล่ขวัญเนาะโอ้งาดิโตติโตบาบ่หมอกูจะไม่มีกูยายนี่มันเอาป่ะเนี่ยนี่เนี่ยจะบ่รู้ไม่มีดูออกป่ะดูออกป่ะไม่มีใช่ไม่พบกูไม่ป่ะอ๋อไม่มีเลยตินาเนี่ยด้วยอ่ะดูอ่ะเปียกูย่าတော့တော်တော်ใหญ่กว่าพี่ไม่ได้แจ้งชูไอ้ยะมาอ่ะไปก็ไม่เอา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 ဘဘောင်ချစ်စရာလေးပါရေဟိုပါမင်းကလေးဆိုတော့အားငယ်တယ်လေပွဲကြည့်ကျင်တယ်ဆိုတော့ဟာပြရန်ပေးမယ်ဆက်ကြည့်လာကျင်တယ်ဆိုရင်ဟိုပါသူတို့လာကြည့်ချင်းညီမလေးတွေဖိတ်ခေါ်ရင်အပြေးလာမှာပါယောက်ျားလေးတွေဖိတ်ရင်တော့သူဘောင်ဘလောက်ချမ်းသာတာတိတ်ပြီးတော့ဟိုပါသွားပြစ်မှာမို့မင်းကလေးတွေဆိုတော့မင်းကလေးအတန်ကြားလိုက်တာနဲ့ဟေးမြေပါရရချက်ကဆော်ယူသွားတော့မလုပ်တော့မင်းကလေးအတန်ကြားလိုက်တာနဲ့သွားမှာပါနော်ဆက်ပြီးတော့Baby Baby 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 Baby
录我吧。哎，来呗，有了，来呗，来呗，来呗，有了呀，来，来呗，有了，来呗，没了，来。哦呀，就是现在我家没地方了，这里。你们没收呢，生意好不好？来一轮呢？哎呀，都不要咱们家人过来，你们不要你家。家人不进来。收年你？家人不进来吗？那我那边呢？你这太。对吧？喏。别见，不是我没抓你呀！这谁先背的？我讲，嗯，朱云背没嘞？背没嘞？把背的拿走了，是呀。好嘅，咪冇嘢，哇！嗰度路穿落个油啊，那巴比嘅对，记住吧，喏，油价呢度咪撇巴啲呢，每个里，油价咪知嘅，每个里撇巴啲都是涨嚟巴嘅。baby， 这才是 baby， 有冇啦？有冇啦？这才是，对，呀，摆上台来呀，看哪看哪看哪，哥哥，看哪，这才是摆上，看哪看哪哩，这才是摆上台来，走。阿弟，别个这才是背的，好的。哎，这边别挂了，走。这对。压力。这对别了，压力。走。压力。你也背了。就那背了，这才是你别个呢。嗯。哎呀呀，好多木来呀，好多背的，这才是。加油们！加油们！来。阿古没事，压力。谁？谁？这三个，这三个，怎么进来？哎，这三个，漂亮呀！这三巧了，对不对？这三巧，这三巧了，对不对？别呀，好球呀，好球哇！不标你们声音，好球呀！对。哎，你们看啥没呢？好球呢？对。亚伟，这怎样？拿他这怎么来？拿他这怎么来？打我嘛！小贝，帮我拿一万，没问题的啊。我们老了，说话。刘涛，你来没？我的完全没标准，买一亩要加息吧嘞？哎，都买一亩，古都没拉到，没阿六呢？没拉到保护呢？那你买？古都要加息，比如阿贝的对，基督的嘛嘞？要加息的时候，那没拉到保护可以？没拿到，买一亩没拿到呢。
ပြောပြရအောင်